ဒီနေ့ video ကတော့ကျွန်တော်ရဲ့ audio setup အကြောင်းရှင်းပြတဲ့ video ပါ audio setup ဆိုတော့ microphone တွေပါမယ် IEM တွေပါမယ်ပြီးသွားလို့ရှိရင်ကျွန်တော်ရဲ့ speaker system တွေပါပါမယ် speaker system တွေတော့မဟုတ်ဘူးပေါ့ speaker system တစ်လုံးပဲရှိရာဆိုတော့ကျွန်တော်စလိုက်အောင်ဒါနဲ့ပြောအောင်မယ်ဒီ video ကကျွန်တော် signal blown filter တက်ပြီးရိုက်ထားတဲ့ video ပါဆိုတော့ဘယ်လိုပုံစံရှိလဲအဲပြီးတော့ကြည့်ရတာဘယ်လိုနေလဲ skin tone ပါညာပေါ့အဲ့ဒါကို comment out ထဲမှာရေးသွားလို့ရပါတယ်ပထမအဆုံးပြောပြမယ် microphone ကတော့ကျွန်တော်တို့ Rode video micro ပါကျွန်တော်ရဲ့ပထမဦးဆုံး8 size ဝယ်တဲ့ microphone လို့ပြောရင်လည်းမမပါဘူးဒီကောင်နဲ့ကျွန်တော်နဲ့အမှတ်တရလေးရောရှိတယ်ဒီကောင်ကိုကျွန်တော် covid third wave ပြီးကစား vlog တွေပြန်ရိုက်မယ်ဆိုပြီးဝယ်ထားတာဒီကောင်လေးဆိုတော့ဒီကောင်နဲ့ကျွန်တော် vlog တွေစပြီးဆန်းရိုက်ကြည့်ဘူးတယ်ဒီကောင်ကြောင့်လည်း error နည်းနည်းလေးကြုံခဲ့ရဘူးပဲဘာလဲဆိုတော့ဒီကောင်ရဲ့ cable ကိုအဆုံးထိမတက်ဖဲနဲ့ short film တစ်ပုတ်သွားရိုက်ဖူပါတယ်ဆိုတော့ဒါကတော့ beginner mistake ပေါ့ဗျာဒီကောင်လေးကဘယ်လိုနေရာမျိုးတွေမှာကျွန်တော်အသုံးများလဲဆိုရင်ကျွန်တော်ရဲ့ vlog တွေ vlog ဆိုတာကျွန်တော်အပြင်သွားပြီးတော့ဟိုသွားတီသွားရိုက်တဲ့ vlog တွေပြီးတော့ဘယ်နေရာမှာတုံးနေလဲဆိုလို့ရှိရင်ကျွန်တော်ဟိုတစ်ခါ podcast site တောင်းအောင် microphone မဝယ်ရသေးတော့မလောက်လို့ဒီကောင်ကိုကျွန်တော် secondary mic အနေနဲ့ gas ကိုပေးပြီးတော့တုံးတယ်ဆိုတော့ဒီကောင်လေးကလည်းမဆိုးတော့မဆိုးဘူး vlog ရိုက်ဖို့ပေါ့ပေါ့ပါပါ setup တွေထဲမှာဆိုရင်မဆိုးဘူးလို့ပြောလို့ရတယ်ပြီးတော့ဒီကောင်က Rode ကထုတ်တဲ့ shotgun microphone တွေထဲမှာဆိုရင်ဈေးအတက်တာဆုံးလို့ပြောလို့ရတယ်နောက်တစ်ချက်ကျွန်တော်ကြိုက်တဲ့အချက်ကကြတော့ဒီကောင်မှာတခါတည်း deck up ပါပြီးသားပါဆိုတော့တကက်ပါပြီးသားဆိုတော့လေးတန်နေပါတယ်ဆိုလို့ရှိရင်မပါတော့ဘူး audio quality တွေကလည်းသူ့အနေနဲ့သူအဆင်ပြေဆိုတော့ကျွန်တော် vlog ရိုက်လို့ရှိရင်အတုံးဆုံး microphone ကဒီကောင်လေးပါနောက်ထပ် microphone တစ်မျိုးကတော့ကျွန်တော်တို့ Boya XM6S2 ပါဒါကတော့ကျွန်တော်က Vgod Boya ကိုထည့်ထားတာပါဘာလို့လဲဆိုတော့ဒီကောင်ကိုဝယ်တုန်းက leather acrylic တစ်လုံးပဲပါတယ်အဲ့တော့ဟိုသွားတီသွားပစ္စည်းတွေပါယူသွားပြီဆိုလို့ရှိရင်ပျောက်မှာဆိုလို့ကျွန်တော်ဘူးလေးနဲ့ကိုယ့်ဘက်ကိုထည့်ထားလိုက်တာပါကျွန်တော်ရဲ့ microphone တွေကကျွန်တော်နဲ့အမှတ်တရအများကြီးရှိတယ်ဆိုလို့ရှိရင်နည်းနည်းပိုရကြမလားမသိဘူးဒီ microphone ဝယ်တော့လည်းမှတ်မှတ်ရရပဲကျွန်တော် plan to see ကို run ပြီးတော့အသိမကြသေးဘူးအဲ project တစ်ခုကကြာလာ哦အဲ project မှာကကျွန်တော်ကိုဒီ microphone က interview setup ပုံစံမျိုးရိုက်ကြမယ်လူ2ယောက်သုံးမယ်ဆိုတော့ကျွန်တော် microphone မှန်းငါးချင်တာနဲ့ဒီဈေးသက်တာတဲ့ Boya XM6S2 ကိုဝယ်လိုက်တာပါဒီကောင်မှာဒီလိုမျိုး transmitter လေးနှလုံးပါတယ်ပြီးတော့ဒီကောင်မှာ receiver တစ်လုံးပါတယ်ဆိုတော့ interview setup တွေပါရိုက်ချင်တယ်ဆိုလို့ရှိရင် quality ပဲပြီးတော့ဒီကောင်ရဲ့ဈေးကလည်းကျွန်တော်ဝယ်တော့2,000ပဲရှိတယ်ဒီကောင်ကျွန်တော်ဆက်စားခြင်းဝယ်တော့ကကြတော့ဒီကောင်ရဲ့ audio quality ထက်ဒီကောင်မှာပါတာတွေကိုသဘောကျလို့ပြီးတော့ overall price to performance မှာဒီကောင်တော်တော်လေးကောင်းတယ်လို့ထင်လို့ဝယ်လိုက်တာနောက်ပိုင်းမှာတော့ဒီကောင်နဲ့ကျွန်တော်နဲ့မတည့်တဲ့အချက်တွေသဘောတိတ်မကျတဲ့အချက်တွေတော့ရှိတယ်ဘာလဲဆိုတော့ဒီကောင်ကလူနည်းနည်းများွားတယ်ဖုန်းတွေ wireless connection တွေများတဲ့နေရာမှာဆိုရင်အတန်းပြတ်တောင်းဖြစ်တတ်တယ်ဒါကကျွန်တော်ရဲ့ unit မှာပဲဖြစ်တာလားဒါမှမဟုတ် Boya XM6S2 တမိုင်းတော်တော်များများဖြစ်ကြလားတော့ကျွန်တော်လည်းမသိဘူးဒီကောင်က Rode wireless go လို့မျိုးပဲ transmitter နေပြီးတော့တခါတည်းအတန်းဖမ်းလို့ရတယ်အဲ့တော့မှအားမရသေးဘူးခေဆိုလို့ရှိရင်လေဒီကောင်မှာပါတဲ့ lavalier microphone နဲ့တွဲပြီးတော့ wireless lavalier microphone အနေနဲ့တုံးလို့ရတယ်ဒီကောင်ကိုကျွန်တော်ဝယ်တော့ဈေး2,000နဲ့မှာဆိုလို့ရှိရင်ဒီကောင်တော်တော်လေး fine တယ်လို့ပြောလို့ရတယ်ဒီကောင်မှာပို့ပြီးမိုက်တဲ့အချက်ကကင်မရာမှာတုံးတဲ့ TRS to TRS cable အပြင်မှာဖုန်းနဲ့တွဲတုံးလို့ရတယ် TRS to TRS cable လည်းတခါတည်းတွဲပြီးတော့ပါလာသေးတယ်ဆိုတော့2,000ဆိုတဲ့ဈေးမှာတော့ဒီကောင်ကိုမဝယ်ဘဲနဲ့တခြားကောင်ဝယ်ဖို့ဆိုတာတော်တော်လေးခက်ပါတယ်ဒီကောင်ရဲ့ audio quality အရမ်းမဆိုးဘူးလို့ပြောလို့ရတယ်ဒီကောင်ကိုတုံးပြီးကျွန်တော် project တွေအများကြီးရိုက်ခဲ့ပူတယ်တော်တော်များသော project တွေမှာတော့အဆင်ပြေတယ်ဒီကောင်ကိုတုံးလို့ရှိရင်တတိထားရတော့လူများတယ် wireless connection များတယ်မျိုးရဲတောင်းတောင်းလို့နေရာမျိုးမှာဆိုရင်တော့နည်းနည်းလေးတတိထားရတယ်ကြံတဲ့အချက်ကတော့ဒီကောင်မှာများများဆဆအပြစ်ပြောစရာမရှိဘူးတိတ်သဘောမကျတဲ့အချက်ဆိုလို့ဒီကောင်ရဲ့ decket လေးကနည်းနည်းလေးလှုပ်တာနဲ့ပြုတ်တဲ့အချက်ပါအဲ့ဒီအချက်ကြောင့်မို့လို့လဲကျွန်တော် decket တခုပျောက်သွားပါပြီအဲ့ဒီ Boya ဘူးထဲမှာပဲနောက်ထပ်ထပ်ပြီးပါတာတော့ကျွန်တော်ရဲ့ IEM ပါဆိုတော့ Boya XM6S2 မှာကကျွန်တော်တို့ audio monitor ပို့ about about ပါတယ်ဆိုတော့ဒီကောင်ကိုတုံးပြီးဆိုလို့ရှိရင်ကျွန်တော်နှစ်ချက်တက်ပြီးတုံးလေးရှိပါတယ်ဟာဖုန်းတကားကားနဲ့ရှူတင်မှာသွားရတာလေကျွန်တော်တိတ်မကြိုက်တော့ဒီ IEM နဲ့ပဲတွဲပြီးတော့ audio monitor နဲ့လုပ်လို့ရှိပါတယ်နောက်ထပ် microphone တစ်ခုကတော့ကျွန်တော်သဘောကျဆုံး microphone လို့ပြောလို့ရတယ်ကျွန်တော်မှာနှစ်ခုတောင်ရှိတယ်ဗာလဲဆိုတော့လောလောလတ်လတ်ဟိုတလောကမှာဝယ်ထားတဲ့ Rode Podmic ဖြစ်ပါတယ်ကျွန်တော်ရဲ့ channel စတဲ့ကဒီ Rode Podmic နဲ့ပဲရိုက်နေတာအခုချိန်ထိပါပဲအခုဆိုလို့ရှိရင်မလောက်လို့နောက်တစ်ခုတောင်ထပ်ဝယ်ထားတဲ့အစီအစဉ်ကိုရောက်နေပါပြီဒီကောင်ကိုကျွန်တော်ဘာနဲ့တွဲသုံးလဲဆိုတော့ကျွန်တော်တို့ Scarlett okay ဒီကောင်ကိုကျွန်တော်ဘာနဲ့တွဲပြီးသုံးလဲဆိုလို့ရှိရင် Focusrite ကထုတ်တဲ့ Scarlett 2i2 နဲ့ကျွန်တော်တွဲပြီးတော့သုံးပါတယ်ဒီ microphone တွေက dynamic microphone တွေပါပြီးတော့ XLR microphone တွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် recorder နဲ့ဖမ်းရင်ဖမ်းမဖမ်းလို့ရှင်တော့ audio interface နဲ့တွဲပြီးဖမ်းရပါတယ် audio interface အနေနဲ့ဆိုလို့ရှင်တော့ကျွန်တော်က Focusrite ကထုတ်တဲ့ Scarlett 2i2 ကိုသုံးပါတယ်ဘာလို့သုံးလဲလို့မေးလို့ရှင်တော့ကျွန်တော်လည်းမသိပါဘူးအဲ့တော့ကျွန်တော် budget အတွင်းမှာကြတဲ့ audio interface က Scarlett 2i2 ဖြစ်နေလို့ပါပြီးတော့ကျွန်တော် review တွေကြည့်ကြည့်ရတဲ့လောက်ကလည်းအဲ့ interface တွေကမဆိုးဘူးဆိုတော့ကျွန်တော်မျက်လုံးမိပ်ပြီးဝယ်လိုက်တဲ့အထင်မှာပါပါတယ်ကျွန်တော်ရဲ့ Scarlett 2i2 ကတော့ third generation version ပါဒီကောင်နဲ့ကျွန်တော် audio တော်တော်များများစမ်းဖမ်းကြည့်ပူပါတယ်ဒီလိုမျိုး podcast တွေကနေပြီးတော့ guitar track တွေကျွန်တော် acoustic guitar track တွေ acoustic ကိုကျွန်တော် mic ထိုးပြီးတော့အတန်ဖမ်းတဲ့ acoustic guitar track တွေပြီးတော့ကျွန်တော် voice over တွေအကုန်လုံးနှီးပါးကိုကျွန်တော်အဲ Scarlett 2i2 ရဲ့ဒီ Rode Podmic ရဲ့နဲ့တွဲပြီးတော့သုံးမှုပါတယ်
guitar electric guitar ကိုလည်းဒီတိုင်းကျိုးထိုးပြီးတော့ Scarlett 212မှာဖမ်းမှုပါတယ်ဆိုတော့ Scarlett 212အကြောင်းနည်းနည်းလေးပေးချိတ်ပြီးတော့ဒီကောင်းအောင်ပြန်ပြောကြည့်အောင်ဒီကောင်းက dynamic microphone ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်လိုမျိုး budget တမားတဲ့အတွက်ကအဆင်ပြေပါတယ်ဒီကောင်းကတော့ဈေးမပေါ့ပါဘူးတခြားနေရာမှာ budget ကျလို့ရတာပါလဲဆိုတော့ကျွန်တော်တို့ acoustic treatment မှာကျွန်တော်အခန်းတော်တော်လေးကို reverb ထားပါတယ်ကျွန်တော်ကင်မရာတွေကအတန်အောင်နားထောင်ကြည့်မယ်ဆိုလို့ရှိရင်သိပါတယ်ဒါကတော့ကျွန်တော်ရဲ့ on camera microphone ကအတန်ပါကျွန်တော်ရဲ့အခန်းတော်တော်လေးရဲ့ reverb ထားတယ်လို့ကျွန်တော်က echo မဖွင့်တာလို့ရှိရင် video ရိုက်ဖို့ရတယ်တော်တော်လေးတိုင်ပတ်ပါတယ်ကျွန်တော်နဲ့ခင်တဲ့လူတွေဆိုသိပါတယ်ကျွန်တော်ကဒီတိုင်းထိုင်နေတဲ့ကိုချွေးရဘယ်တစည်းညာစီထွက်တာပါဆိုတော့ဒီလိုမျိုး lighting ထိုးတာပုံမျိုးနဲ့က echo မဖွင့်တာကျွန်တော်တီးတီးမားမားတခါတယ်တုံလုံးလေးသွားပါလိမ့်မယ်ဒီ microphone နဲ့ကြာတော့ကျွန်တော် echo ဖွင့်မိတဲ့ရိုက်လို့ရတယ်တောင်းတောင်းအပြင်ပါအတန်ဆူညံတာတို့ acoustic treatment မလုပ်ထားတာဖော့ကတ်ထားတာပေါ့အဓိကကတော့တော်တော်များများတည်ကြတယ်ဖော့မကတ်ထားပေမဲ့လည်းကျွန်တော်အတန်အောင်ကောင်းကောင်းဖမ်းလို့ရပါတယ်ပြီးတော့ဒီကောင်ရဲ့ sound signature ကိုလည်းသဘောကျပါတယ်ဒီကောင်ကနည်းနည်းလေး broadcast microphone ဘက်ကိုရောက်တယ်အဲ့တော့ကျွန်တော်တို့ video အစီအစဉ်တွေမှာအတန်လွင့်နေတယ်လို့အတန်အော်အော်လေးအော်အုပ်ကလေးဖြစ်နေပါတယ်အဲ့တော့ကျွန်တော်သဘောကျပါတယ်ဒါကတော့ကိုယ့်ရဲ့ personal preference နဲ့ဆိုင်မယ်လို့တော့ထင်ပါတယ်။ microphone တွေအကြောင်းပြောပြီးသွားပြီဆိုတော့ကျွန်တော်ရဲ့ audio setup အကြောင်းပြောကြည့်အောင်။ audio setup ဘိုင်းမှာဆိုလို့ရှိရင် IEM နေနဲ့ဆိုလို့ရှိရင်တော့ကျွန်တော်က set note 0ကိုတုံးပါတယ်။ set note 0ကိုကျွန်တော်မွေးနေ့မတိုင်ခင်တရက်မှာပါမှတ်မှတ်ရရရထားတာပါ။တော့ရဲ့ go to IEM ကတော့ set note 0ဖြစ်ပါတယ်။ set note 0ရဲ့ကျွန်တော်တို့ tuning နေပါညာရေးရလဲကျွန်တော်ရဲ့ကြိုက်တဲ့ထင်မှာပါတယ်။ကျွန်တော် natural tuning တမှာV shape တို့ W shape တို့ပါညာရေကျွန်တော်တိတ်ပြီးတော့သဘောမကျဘူး။နည်းနည်းလေး1 tone ဘက်ကိုရောက်တဲ့ဆိုရင်တော့ကျွန်တော်တက်ကတော်တော်လေး annoying ဖြစ်နေပြီ။ဆိုတော့ကျွန်တော်ရဲ့ IEM of choice ကတော့ self note 0ဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်ရဲ့ deck ပါ။ deck ဆိုလို့အရင်လည်းအထင်မကြီးသွားနေအောင်ကျွန်တော်မှာ deck က FOKA1 လေးပဲရှိပါတယ်။အကောင့်လေးတော့မှာ cable ပြတ်သွားလို့ TND Audio Store မှာသွားပြရအောင်မယ်။ sponsor တော့မဟုတ်ပါဘူး။ဒါပေမဲ့ IEM နေပါတယ်ဆိုရင်တော့ကျွန်တော် TND Audio Store မှာပဲဝယ်လေးရှိပါတယ်။ဆက်ဆိုင်ကြီးကောင်းပါတယ်ကော်ဖီလည်းတိုက်ပါတယ်အားကြောင့်လည်းပါပါတယ်နောက်တစ်ခုကကျွန်တော်ရဲ့ speaker system နေပါတော်တော်များများအထင်ကြီးကြတယ်ကျွန်တော်စတူဒီယို monitor တွေပါပြီးတော့လို့ရှိရင်ကျွန်တော် bushes speaker အကြီးကြီးတုံးနေဆိုပြီးတော့ခဏခဏမေးတယ်ဘလောက်ပေးရလဲပါညာတရကအဲ့လိုမေးလို့ရှိရင်ကျွန်တော်ကကိုယ့်အကူခိုးရည်လေးရှိပါတယ်ဘာလို့လဲဆိုတော့ကျွန်တော်ပေါ်တိုင်းပြောပြောနေကြစကားကိုတတိယလို့ပါဘာလို့ခိုးရည်လဲဆိုတော့ကျွန်တော် photographer တွေရော audio engineer တွေရော cinematographer တွေရောကျွန်တော်ပေါ့ချောင်ကောင်တအားနိုင်တယ်လို့ပြောလို့ပါဒါလည်းကျွန်တော်ရဲ့ဝါသနာပါကျွန်တော်ကအပြင်နေပါတယ်တိတ်ပြီးတော့သွားလေးမရှိဘူးအဲကိုကကိုအိမ်မှာနေရတာပဲကြိုက်တယ်ဆိုတော့ကျွန်တော်ကအဲ့လိုပစ္စည်းတစ်ခုခုဝယ်ဖို့လက်ထဲမှာပတ်စံလေးနေနေကြစ်ထားလေးရှိတယ်အဲ online မှာတွေ့ပြီးကျွန်တော်ကြိုက်ရပစ္စည်းဆိုလို့ရှိရင်ကျွန်တော်ကဈေးသက်သာနဲ့တွေ့ရဆိုလို့ရှိရင်တန်းပြီးတော့ဆွဲလိုက်လေးရှိပါတယ်ဆိုတော့အဲအကြောင်းမလို့ကျွန်တော်ရဲ့တော်တော်များများသောပစ္စည်းတွေကဈေးသက်သာနဲ့ရထားတာ၄ပါကျွန်တော်သုံးနေကြဒီ bushes speaker တွေကလည်းကျွန်တော်ဈေးသက်သာနဲ့ရထားတာပါM go speaker ကိုအပါအဝင်မှကျွန်တော် 6000 ကျွဲတဲ့နဲ့ရထားတာပါကျွန်တော်ရဲ့ speaker တွေကတော့ Pioneer SRS 7 နေပါ speaker quality အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့မဆိုးဘူးတော်တော်လေးကောင်းတယ်ညက်တယ်ဒါပေမဲ့ Pioneer ဖြစ်တဲ့အတွက်ကြောင့်မလို့နည်းနည်းလေးတော့ကျွန်းနေ type က bass နည်းနည်းများကျင်တယ် V shape ဆန်တယ်ပေါ့ဗျာ bass နည်းနည်းများတယ် treble နည်းနည်းလေးဆူတယ်ဒါပေမဲ့အကောင်မှကျွန်တော်က Scarlett 212 output နဲ့ကိုတခါတည်းထည့်ထိုးပြီးတော့တုံးပါတယ်ဆိုတော့audio quality ဘိုင်းမှာဆိုလို့ရှိရင်တော့အရင်အပြစ်ပြောစရာဘာမှမရှိဘူးသူ့ဈေးတန်းပတ်ချလဲမှာရတဲ့ဟို speaker ပေါက်ဆလေးထဲဆာလို့ရှိရင်တော့ audio quality ကအများကြီးကောင်းတယ်အများကြီးမှာအများကြီးကောင်းတယ်ပြီးတော့ဒီကောင်းတွေကိုကြိုက်တဲ့အချက်ကကြတော့ဒီကောင်းမှာပါတဲ့ကျွန်တော်တို့ speaker amp ကကြတော့150 watt တောင်ပါတယ်ဆိုတော့ speaker amp လေးကြောင့်မရင်းသေးတဲ့လူတွေနဲ့နည်းနည်းရှင်းပြရမယ်ဆိုရင်ကျွန်တော်တို့အခုသုံးနေတဲ့ bushes speaker တွေက speaker ကြီးပဲလှုပ်လှုပ်တာမဟုတ်ဘူးအနောက်မှာဒီကောင်းတွေကို power ကြွေးဖို့ power amp တစ်ခုကလိုပါသေးတယ်ကျွန်တော်ရဲ့ amp က Danone 150 watt amp ဒီပါလာပါတယ်AM တွေရတယ်မစိုးဘူးဆိုတဲ့အထင်မှာပါတယ်တော်တော်လေးကောင်းတယ်လို့ပြောလို့ရတယ်အာဒီ speaker တွေအကြောင်းပြောမယ်ဆိုလို့ရှင်ဒီကောင်းလေးရဗျာကျွန်တော်တို့ Japan use တွေအာရှင်းပြောလို့ရှင်ဂျပန်မှာဒိတ်ကုန်ကလို့ကျွန်တော်တို့စီကို container ဘုံနဲ့ပို့တဲ့ပစ္စည်းတွေကကျွန်တော်ရွေးပြီးတော့ဝယ်ထားတာပါအာတော်တော်လေးလည်းတန့်နေတယ်အဲ့ဒါလွယ်လို့ရှင်တော့ဒီ speaker တွေကိုကျွန်တော်တစ်နှစ်ခွဲပတ်ဝန်းကျင်မှာကျွန်တော်ဒုက္ခပေးရဘာမှမရှိသေးပါဘူးaudio quality လည်းတော်တော်လေးကောင်းတယ်ပြီးတော့ကျွန်တော် audio interface နဲ့တဲချိတ်ထားတာဆိုတော့ video editing တော့ audio mixing လို့ပါတော့မှာတော်တော်လေးကောင်းတယ်ဆိုရင်အနေထားတစ်ခုမှရှိပါတယ်ဆိုတော့ဒါကတော့ကျွန်တော်ရဲ့ audio setup ပါ video လေးကိုကြိုက်တယ်ဆိုလို့ရှင် like and share လုပ်သွားလို့ရပါတယ်နောက်ထပ်လည်းကျွန်တော် video တွေအများကြီးထပ်ပြီးလုပ်သွားပါအောင်မယ်ဒါပါပဲဗျာ